မင်္ဂလာပါခင်ဗျာ။ကြောက်ကနေပြန်လေကြိုးဆိုပါရစေ။အခုရွှေညီကိုတို့စီမရှိတဲ့ idea တွေဟာဒေါ်လာဘီလီယံနဲ့ချီတန်မယ်။အဲ့ဒီ idea ကိုလူအချို့ကခိုးယူပြီးသူတို့ထုတ်ကုန်တွေမှာထည့်သုံးလိုက်မယ်ဆိုရင်ဘယ်လိုနေမလဲ။ဒါရီဟာအပြင်လောကမှာတကယ်ပဲဖြစ်ခဲ့ပါဗါး။ဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေတဲကမှတကယ်ကိုဒေါ်လာဘီလီယံနဲ့ချီတန်တဲ့ idea ခိုးယူမှုကြီး10ခုကိုထုတ်နှုတ်တင်ဆက်ပေးသွားပါမယ်ခင်ဗျာ။ကဲအစင်းသစ်ဖြစ်ရင်စလိုက်ကြရအောင်။နံပါတ်10 iPhone Steve Jobs ဟာသူ့ရဲ့ Apple ကုန်ပစ္စည်းတွေအတွက်သူ့အကြံဉာဏ်တွေကိုခိုးယူတာဟာဆက်ဆုပ်ဖို့ကောင်းတယ်လို့သူထင်မှကြော်ကြားသုံးကပြောဆိုခဲ့မှုပါတယ်ဒီစကားဟာလူတိုင်းမှီညာရတဲ့စကားပါဒါပေမဲ့လည်း Electronic စာဖတ်တဲ့ကိရိယာကို Florida ကလူတူဦးစီကနေဒီဇိုင်းခိုးယူခဲ့ပါတယ်2016ဇွန်လမှာပဲ Thomas S. Rose ဆိုသူဟာသူဒီဇိုင်းကို Apple ကခိုးခဲ့တယ်လို့စွပ်စွဲပြီးဒေါ်လာ10ဘီလီယံရယူမှုနဲ့တရားစွဲခဲ့ပါတယ်။ Rose ရဲ့ပြောကြားချက်အရ4000ပုံစံလက်ကအရွယ်စာမျက်နှာပြင်ပုံတံတန်ရှိတဲ့ Electronic စာဖတ်ခြင်းကိရိယာကို1992ခုနှစ်တုန်းကမူပိုင်ခွင့်တင်ထားခဲ့တယ်လို့ပြောပါတယ်။သူအသေးချာပြောတာကတော့ Apple ရဲ့ထုတ်ကုန်ဟာသူဒီဇိုင်းနဲ့လုံးဝချွတ်ဆွတ်တူတယ်ဆိုတာပါပဲ။ဒီကိစ္စကြောင့်ပဲသူဟာဒေါ်လာ10ဘီလီယံရယူလိုမှုအပြင် Apple ရဲ့ရောင်းချရတဲ့အမြတ်ငွေတရမ5ရာခိုင်နှုန်းကိုပါလိုချင်နေတာပါဒါဟာ iPhone စထွက်တဲ့2009ခုနှစ်မှာဖြစ်သွားခဲ့တာပါနံပါတ်9 Harry Potter ကဘာကျော် Harry Potter စာအုပ်သုံးအုပ်အောင်မြင်ပြီးတဲ့နောက် J.K. Rowling ဟာပိုလျော့မြောက်တဲ့သရုပ်သားမြောက်စာအုပ်ဖြစ်လာဖို့အတွက်ပထမဆုံးသူများရဲ့ဇလံဇက်ွက်တွေကိုခိုးယူဖို့ကြိုးစားခဲ့ပါသလားဟုတ်ကဲ့ပါလို့ပဲဖြေရမှာပါ1998ခုနှစ်မှာတည်ဆုံးခဲ့တဲ့ Andrian Jacobs ဆိုတဲ့ကလေးဝတ္ထုစာရေးဆရာရဲ့ဇလံဇက်ွက်တွေကိုခိုးယူခဲ့တာပါ2009ခုနှစ်ဇွန်လမှာတော့ Andrian Jacobs ရဲ့မိသားစုဝင်တွေကနေ Rowling ရဲ့စာအုပ်ဖြန့်ချီသူ Bloomsbury ကို Harry Potter and the Goblet of Fire မှာ Andrian Jacobs ရဲ့ဇလံဇက်ွက်တွေကိုခိုးယူခဲ့တာကြောင့် American Dollar တန်း600ရော်ပေးဖို့တောင်းဆိုလိုက်ပါတယ်1989ခုနှစ်မှာထုတ်ဝေခဲ့တဲ့ The Adventures of Willy the Wizard Living Lamb ဆိုတဲ့ဝတ္ထုနဲ့တိတိတတတူနေတယ်လို့ထောက်ပြထားပါတယ် Harry Potter ဟာရေစိမ်ကန်ထဲမှာတဲလွန်စာတစ်ခုကနေလှုပ်ဝှက်ချက်တစ်ခုကိုဖြည့်ရှင်းလိုက်နိုင်တာဟာ Jacob ရဲ့ဇက်ကောင် Willy နဲ့တူနေတယ်လို့အခိုင်အမာထောက်ပြပါတယ်ဒီကိစ္စဟာအတိအပယ်မရှိသလိုသူကိုယ်တိုင်နဲ့ Adrian Jacobs ရဲ့ဝတ္ထုကိုမဖတ်ဘူးကြောင့် Rowling ကယတိပြညင်းဆိုလိုက်ပါတယ်2017ခုနှစ်ဇွန်လလမှာတော့ Jacobs ရဲ့မိသားစုဟာတရားရုံးစရိတ်လုံခြုံရေးစရိတ်ဖြစ်တဲ့ဒေါ်လာ3.8တန်းကိုပထမအကြိမ်ပေးသွင်းမှုပြက်ကွက်ခဲ့တာကြောင့်ဒီမှုကိုတရားသူကြီးကပလတ်လိုက်ပါတယ်နံပါတ်10 Uber ဘီလီယံများစွာတန်ကြီးရှိတဲ့တယူပို့ဆောင်ရေးကွန်ရက်ကုမ္ပဏီနဲ့ဦးဆောင်သူ CEO Travis Kalanick ကတရင်းရဲ့ခေါင်းစည်းပိုင်းတွေမှာဖယ်လို့မရအောင်ရေပန်းစားနေသူပါကလာနစ်ခာ Uber ရဲ့လုပ်ငန်းအကြံဉာဏ်ကိုပထမဆုံးတွေ့ရှိခဲ့သူတယောက်လားစူးတီထွန်သူ Kevin Harban ကတော့အဲ့လိုမထင်ကြောင်ပြောကြားလိုက်ပါတယ် Uber ရဲ့ပုံစံလုပ်ငန်းသူ Seju Ride Company ကိုတည်ထောင်သူ Harban က2015မှာကလာနစ်ကိုသူ့လုပ်ငန်း idea ကိုခိုးယူခဲ့တဲ့အတွက် American Dollar 10 Billion ရောကြေးပေးဖို့တောင်းဆိုခဲ့ပါတယ်ဟာဘန်က2006ခုနှစ်မှာ GPS စနစ်အပါအဝင်ဖုန်းကနေခီးတဲ့ခေါ်ယူနိုင်တဲ့ဝန်ဆောင်မှုကိုကလာနစ်ကိုချပြဘူးပါတယ်အဲ့ဒီနောက်မှာပဲကလာနစ်ဟာသူ့အကြံတွေကိုခိုးယူပြီး Uber ကိုတီထောင်လိုက်တာဖြစ်တယ်လို့စွပ်စွဲပါတယ် Uber ဟာအခြားတရားစွဲဆိုမှုအမြောက်များကိုလည်းရင်ဆိုင်ခဲ့ရပါတယ်နံပါတ်9 Jack Daniel Whiskey 2016ခုနှစ်ဇွန်လမှာတော့ Jack Daniel ရဲ့အရက်ထုတ်လုပ်သူကသူရဲ့လူကြိုက်များလို့နဲ့ Whiskey ရဲ့ Formula ဟာ Tennessee ကျွန်းတူးရဲ့ရိုးရောင် Whiskey ဖော်စနီးဖြစ်တယ်လို့ဝန်ခံခဲ့ပါတယ်။နှစ်ပေါင်း150တိုင်အောင်ထိန်းသိမ်းနိုင်ခဲ့တဲ့ဒီ Whiskey ချန်နီကို Tennessee ကလူတာရင်တရားဟောဆရာနဲ့အရက်ချက်ဆရာဖြစ်တဲ့ Raven Dankoff ဟာ Whiskey ဖော်စနီးကို Jack Daniel ကိုတင် जा ပေးခဲ့ပါတယ်။19ရာစုနှစ်လေပိုင်းလောက်မှာဒီဝစကီချက်လုပ်တဲ့ပညာရပ်ကိုလူမဲကျွန်လူတန်းစားတွေကတီထွင်ခဲ့တာဖြစ်ပါတယ်
2015ခုနှစ်မှာ Jack Daniel ရဲ့လုပ်ငန်းသံမိုးဟာ 5.16 ဘီလီယံအထိရှိလာခဲ့ပါတယ်။ဒီအချိန်တွေရောက်လာတာကတော့ပိုက်ရှင်ဖြစ်သူ Nearest Green နဲ့ Tennessee ကလူမသိသူမသိဂျွန်တယောက်ကြောင့်ပဲဖြစ်ပါတယ်။နံပါတ်6 Facebook မတ်ဇူကာဘတ်ရဲ့ Facebook မှာသူ့အသံပေါ်ရဲ့ idea ကနေခူးခြားထားတာပါ။မက်ခါအသက်19နှစ်မှာသူ့ရဲ့ပထမဆုံး website ကိုလွှင့်တင်လိုက်ပါတယ်။အဲ့လိုတင်ပြီး3ပတ်အကြာမှာပဲသူ့ရဲ့ senior တွေဖြစ်တဲ့ Tyler, Cameron Winklevoss နဲ့ Devian Novanda တို့ကသူ့ရဲ့ idea ကိုမက်ခိုးယူလိုက်ပြီလို့စတင်ကြေညာပါတော့တယ်။ဒီ3ယောက်ဟာ Harvard Connection ဆိုတဲ့ကျောင်းသွင်းသောလူမှုမီဒီယာကိုတီထွင်ခဲ့သူတွေပါ။နောက်တော့ connect you လို့နာမည်ပြောင်းပြီး Harvard အတွင်းမှသာမကဘူးနိုင်ငံတွင်းကအခြားကျောင်းတွေမှာပါတုံးလို့ရအောင်တိုးချဲ့ခဲ့ပါတယ်2004ခုနှစ်မှာတော့ Facebook ပေါ်ထွက်လာပါတယ်ဒါဟာ connect you အတွက် Mac အလုပ်လုပ်ပြီးတုန်းကကုတ်တွေအကြံဉာဏ်တွေကိုခိုးယူပါတယ်ဆိုပြီးတရားစွဲခံရပါတယ်တရားရေးကအင်မတန်ကိုရှေ့ကြာလွန်ပါတယ်2008ခုနှစ်မှာတော့ connect you တီထွင်သူ3ဦးကိုဒေါ်လာ65သန်းအလျော်ပေးပြီးအမှုကိုရုပ်သိမ်းလိုက်ပါတယ်လက်ရှိအချိန်မှာတော့ Facebook ရဲ့တန်ဖိုးဟာဒေါ်လာဘီလီယံပေါင်းများစွာတန်ကြီးရှိနေပြီဖြစ်ပါတယ်။နံပါတ်5 Microsoft Microsoft ရဲ့ဝင်ငွေဟာတစ်နှစ်တစ်နှစ်ဒေါ်လာ85ဘီလီယံလောက်ရှိပါတယ်။ MS-DOS Operation System ရဲ့ Source Code တွေကိုသူတို့မတီထွင်ခဲ့ပါဘူး။အဲ့ဒီထက်ကကုတ်တွေကို Great Gate of Digital Research ကတီထွင်ထားတယ်။ CBM Operation System ကကုတ်တွေကိုကူးခြားထားတာပါလို့ထောက်ပြပါတယ်။အမျိုးမျိုးသောစနစ်တွေကိုတီထွင်တဲ့လူတယောက်ကဒီလိုရက်ကိုလှုပ်တော့ယူသားမရလာလို့မေးခွန်းထုတ်ကြပါတယ်။လျှက်စစ်အင်ဂျင်နီယာဘော့ဇိုင်မန်ကစနစ်နှစ်ခုလုံးရဲ့ကုတ်တွေကိုအချိန်ချင်းတိုက်စစ်နေပေမဲ့ကူးခြားထားတဲ့တပ်တွေကိုမတွေးခဲ့ပါဘူး။ဒါပေမဲ့လည်းသူကလက်မလျှော့ပါဘူး။2016ဩဂုတ်လမှာတော့သူက MS-DOS နဲ့ CPM ကိုဖေရှားနိုင်တဲ့ဘဒူးကိုမဆိုဒေါ်လာ2,000စုကြေးပေးမယ်လို့ကြေညာပါတယ်။ဒေါ်လာ2,000ဆိုပေမဲ့လောက်ရမှာကအမြောက်များပါ။ဒေါ်လာ2,000တဲ့ကဒေါ်လာ3,000ကို MS-DOS ကကော်ပီတစ်ခုပါလို့ဖော်ထုတ်နိုင်မဲ့သူကိုပေးရမှာပါ။နောက်ဒေါ်လာ3,000ကိုတော့ MS-DOS ထဲမှာ Kitten Mobile ကုတ်ကိုရှာပေးနိုင်သူတွေကိုပေးသွားမှာပါ။အခုတော့ MS-DOS ရဲ့ကုတ်တွေဟာ CPM ကိုတီထွင်သူ Great Kitten ရဲ့နာမည်ကို Mobile အနေနဲ့ထည့်သွင်းခဲ့ပြီးဖြစ်ပါတယ်။နံပါတ်4 Oreos 1912ခုနှစ် Oreos ကိုစတင်မိတ်ဆက်တဲ့ကာလကလေးကတစ်ကမ္ဘာလုံးဖြန့်ချီဖို့အတွက်အထောက်ပေါင်း450ဘီလီယံတောင်ထုတ်လုပ်နိုင်ခဲ့တဲ့အကောင်းဆုံးကူကီဖြစ်ပါတယ်ဒီကူကီဟာလည်း1908ခုနှစ်မှာထုတ်လုပ်တဲ့ Hydros Cookies ကနေ Cricket Chocolate Cookie Formula ကိုခိုးခြားထားတာပါ1912မှာ Oreos ဈေးကွက်ကိုမဥဆောင်ခင် Hydro Sandwich Cookie ကပဲဈေးကွက်ကိုဥဆောင်နေခဲ့တာပါအဲ့ဒီနောက်မှာတော့သူတို့ထုတ်ကုန်နှစ်ခုဟာဈေးကွက်မှာအပြိုင်ဆိုင်တိုက်ခိုက်ကြပါတော့တယ်ဒါပေမဲ့လည်း Oreos ရဲ့ဈေးကွက်ဖြန့်ချီရေးမဟာဗျူဟာကအလွန်တာနေတာမို့ Hydros က Cookie ဈေးကွက်ကနေထွက်လိုက်ရပါတယ်ယနေ့အချိန်မှာတော့ Oreos Cookie လုပ်ငန်းဟာ American Dollar 3.5 ဘီလီယံတန်ဖိုးရှိနေပြီဖြစ်ပါတယ်နံပါတ်3 Lego Lego အယုတ်တွေဟာမိသားစုတွေကိုပျော်ရွှင်အောင်လုပ်ပေးနေတဲ့အယုတ်လေးတွေပါဒီလုပ်ငန်းကအင်မတန်ရိုးရှင်းပါတယ်ဒါဆိုရင်ဘာလို့လူတိုင်းမလုပ်ကြတာလဲလို့မေးခွန်းထုတ်เสียရှိပါတယ် Lego လုပ်ငန်းမစတင်ခင်10နှစ်လောက်က Kitty Krab ဟာကိုယ်တိုင်အယုတ်ဆက်ရတဲ့ကရီယာတွေကိုတီထွင်ခဲ့ပါတယ်ဒီစနစ်နဲ့လီဂိုရဲ့စနစ်ဟာအလွန်ကိုတူညီနေပါတယ်ဒီဇလန်းကိုတီးဖို့က1939ခုနှစ်ကိုပြန်သွားကြည့်ရမှာပါကလေးစိတ်ပညာရှင်လည်းဖြစ်ဒီအယုတ်တွေကိုစတင်တီထွင်သူလည်းဖြစ်တဲ့ Hillary Fisher Page ဟာခစ်ဆန်တဲ့အယုတ်အသစ် Hollow ဆိုတဲ့အရာကိုတီထွင်ခဲ့ပါတယ်သူတီထွင်ခဲ့တာက Plastic Block Drone တွေဖြစ်ပါတယ်အရာတွေကိုတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးအိမ်ပုံစံဒါမှမဟုတ်မိုးမြုံတိုက်ပုံစံတွေကိုတည်ဆောက်ရတာပါဒီအယုတ်တွေစားထွက်ပြီးရှင်းနှစ်အကြာမှာတော့ Lego လုပ်ငန်းကိုစတင်တည်ထောင်သူဟာ Kitty Krab အယုတ်တွေကိုတွေ့ရှိပြီးတဲ့နောက်မှာအဲ့ဒီအယုတ်တွေရဲ့ဒီဇိုင်းကိုခိုးယူပြီးလုပ်ငန်းတည်ထောင်ခဲ့ပါတယ်ဒါကလည်းအတိတ်မှာကျန်ခဲ့ပါပြီ2016ခုနှစ်မှာတော့ဒီအယုတ်တွေကနေရတဲ့ဝင်ငွေဟာ American Dollar 3.4 ဘီလီယံတောင်ရှိလာခဲ့ပါတယ် Kitty Krab ရဲ့ပိုင်ရှင် Page ကတော့သူ့လုပ်ငန်းဆုံးရှုံးသွားတဲ့အတွက်1958ခုနှစ်မှာပဲကိုကုတ်ကိုတက်သေးပြီးဘဝကိုအဆုံးစီရင်သွားခဲ့ပါတယ်နံပါတ်2 Avatar Zalan
ကမ္ဘာပေါ်မှာအခုအချိန်ထိဝင်ငွေကောင်းခဲ့တဲ့ဇကာတကားပါသူရဲ့ဝင်ငွေဟာအမေရိကန်ဒေါ်လာ 2.8 ဘီလီယံတောင်ရှိခဲ့တာပါကြီးစုခဲ့သူတွေကတော့ဒီရုပ်ရှင်ကဟာ Danwes Group Fangali The Last Rain Forest နဲ့ Ponda Hunter Zalan တွေကိုကူးယူထားတာပါလို့လှောင်ပြောင်ထားပါတယ်ဇညိုးစရာဖြစ်သူမိုးကတော့ Cameron ရဲ့ Avatar ဇကာဟာသူ့ရဲ့ Aquatica နဲ့ Zandas Pollination Zalan ဇကွက်နှစ်ခုကိုပေါင်းဆက်ကူးယူထားတာပါလို့ပြောလာခဲ့ပါတယ်မိုးကတော့ Lightstone Entertainment 20th Century Fox Film Corporation တို့ကိုပါမူပိုင်ခွင့်ချိုးဖောက်မှုနဲ့တရားစွဲဆိုလိုက်ပါတယ်ကင်မရွန်ကတော့ဒါဟာတသက်မရှိပဲဆွဆွဲချက်တစ်ခုပါလို့ပြန်လေတုံ့ပြန်ပါတယ်အဗာတာကိုစိတ်ကူးယဉ်ပြီးသူကိုယ်တိုင်အသေးစိတ်ရေးခဲ့တာဟာစာမျက်နှာနဲ့45မျက်နှာရှိရလို့ရှင်းလင်းခဲ့ပါတယ်2014ခုနှစ်မှာတော့တရားရုံးကမိုးရဲ့ဆွဆွဲချက်ဟာမမှန်ကန်ဘူးလို့ပြောဆိုပြီးအမှုကိုပိတ်သိမ်းခဲ့ပါတယ်နံပါတ်1 Snapchat 2019 match လာတီ Snapchat လုပ်ငန်းဟာအမေရိကန်ဒေါ်လာ33ဘီလီယံအထိရှိလာပါတယ်အဲ့လိုအောင်မြင်မှုရဖို့အတွက်အမှုတွေကိုရင်ဆိုင်ခဲ့ရပါတယ်2011ခုနှစ်နွေရာသီမှာတော့ Stanford တက္ကသိုလ်ကျောင်းသားဟောင်း FST ကဘာဘီမာဖီနဲ့ Reggie Brown တို့ဟာကာမာနဲ့ပတ်သက်ပြီးချက်တင်တစ်ခုကိုလုပ်ဖို့ idea ရခဲ့ပါတယ်ဒီ application ကချက်ချင်းမအောင်မြင်နိုင်ဘူးဆိုတာကိုသူတို့ကသိပါတယ်ဒါပေမဲ့ Brown ဟာအခြားနှစ်ယောက်ကသူ့ကိုအလုပ်ကနေထုတ်ပြစ်မယ်ဆိုတဲ့စကားကိုနှစ်ဆွန်းနှစ်ဖြားကြားပြီးအဖွဲ့ကွဲသွားပါတယ်Brown က Snapchat ရဲ့မူပိုင်ခွင့်စာရက်စာတမ်းကိုကင်ပြီး Ivan နဲ့ Barbie ကိုတရားစွဲပါတယ်။တနစ်ခွဲလောက်အမှုရင်ဆိုင်အပြီးမှာတော့ Brown က American Dollar 150ရရှိခဲ့ပါတယ်။